ဟုတ်ကဲ့ဆိုတော့အခုဟိုအာဆီယံထိပ်သီးဆီးပွဲမှာတောင်ပေါ်လွှဲလိုက်ပြီပေါ့နော်ကျွန်တော်စတာကတော့ဩဂရတေကတော့ဇန်နဝါရီမှာစမှာပေါ့သူအင်ဒိုနီးရှားဘယ်လိုကင်မလဲကျွန်တော်ကြည့်အောင်ပေါ့နော်ဆိုဇန်နဝါရီလောက်မှသူကိုယ်စားလှယ်သွားမယ်ထင်တယ်နော်ဒီထဲမှာဒီကြမ်းမပါပါပေမဲ့ဒီစစ်ကောင်စီဘက်မှာဒီနိုင်ငံတကာကဘယ်လိုသဘောထားတယ်လဲပေါ့နော်ခုနအာဆီယံကတော့ဒီ၅ချက်ပဲပြောတာအဲ့ဒီတော်နဲ့မှာကျွန်တော်အမေရိကန်ပြောတာကြားရတယ်ဗျစစ်ကောက်စီကဘာလို့ရှင်းနေတယ်မှာယူကောက်ပွဲလုံးမယ်ပြောတာဟုတ်အမေရိကန်ပြောတာယူကောက်ပွဲလက်မခံဘူးယူကောက်ပွဲအတူပေါ့ဟိုလက်မခံဘူးတော့ EUG နဲ့ပူပြီးဆက်ဆံမယ်လို့အမေရိကန်ဆိုရပြောတာတချို့ EU တို့ပါပဲတချို့ကလည်းပြောတယ်အာဆီယံမှာတော့အဲ့လိုရှင်းရှင်းလင်းလင်းပြောတာကျွန်တော်မကြောက်ဘူးဆိုတော့အခုအာဆီယံစည်းဝေးရဲ့ဟို G20 ရဲ့အခုမနေ့ပြန်ဆို APEC စည်းဝေးဆိုနိုင်ငံတကာရဲ့လေးသံမှာကျွန်တော်ဘယ်လိုမှန်းလို့ရလဲယူကောက်ပွဲနဲ့ပတ်သက်ပြီးတော့အာဆီယံနိုင်ငံတွေထဲမှာတော့position မတူတာတွေဖြစ်မယ်ဖြစ်လိမ့်မယ်ဖြစ်မှာလည်းအစမ်းမဟုတ်ဘူးကျွန်တော်တို့တစ်ခါပြောသလိုပဲဥမာကမ္ဘောဒီးယားလို Vietnam လို Laos လိုနိုင်ငံမျိုးကတော့ဘာမှသူတို့အတွက်ကဟိုသူဒီအကြောင်းတော့ပြောရင်သူတို့မျက်နှာသူတို့ပြန်ပြီးတော့မှဦးမဲ့တုတ်သလိုပြန်ဖြစ်တာပေါ့ဗျာဆိုတော့သူတို့နိုင်ငံမှာလည်းသူတို့ကဒီတိုင်းဟိုရွေးကောက်ပွဲကိုလိန်ညာပြီးတော့မှအနိုင်ယူထားတဲ့အာဏာယူထားတဲ့သူမျိုးတွေဖြစ်နေတာမျိုးတွေဖြစ်တော့ရွေးကောက်ပွဲဆိုတာကိုမလုပ်ပေးဘဲနဲ့တပါတီအာဏာရှင်အနေနဲ့အုပ်ချုပ်နေတဲ့မှာဟိုလာအိုလိုနိုင်ငံမျိုးတွေပါဝင်ဆိုတော့သူတို့အတွက်ကတော့ဒီကိစ္စနဲ့ပတ်သက်လို့သူတို့မှာဘာမှဟိုပြောမှာမဟုတ်ဘူးဒါပေမဲ့ပြောချင်တာဒီစောက်ကဆောက်လုပ်မဲ့ရွေးကောက်ပွဲနဲ့ပတ်သက်လို့သူတို့ကထောက်ခံမှာလည်းမဟုတ်ဘူးကျွန်မမြင်တာကသူတို့ကထောက်ခံမှာမဟုတ်ဘူးဒါပေမဲ့အမေရိကလိုမျိုးဥရောပလိုမျိုးเนาะဒီမလေးရှားနိုင်ငံလိုမျိုးအဲ့ဒီလိုမျိုးလဲသူတို့ကဒီရွေးကောက်ပွဲကိုအတိအမှန်မပြုတ်ဘူးလို့ပြောမဲ့အစ်စ်မျိုးတော့မဟုတ်ဘူးပေါ့เนาะအဲ့တော့ကျွန်မတို့တွေးရမှာကဘာလဲဆိုတော့ကျွန်မမြင်တာအကြမ်းမြင်အဖြစ်ရွေးကောက်ပွဲကိုထောက်ခံတာကျွန်မထင်ကျွန်မမြင်တာရွေးကောက်ပွဲကိုတရုတ်လိုနိုင်ငံမျိုးတော်မှเนาะဟိုပုံမှန်လေးလေးကြီးထောက်ခံဖို့ဆိုတာကသူတို့အတွက်တော်တော်ကြီးမျက်နှာပြတ်မဲ့ကိစ္စဖြစ်တော့ကျွန်မထင်တယ်အဲ့ဒါတော့သူတို့လုံတရုတ်လိုနိုင်ငံမျိုးတော်လုံမယ်လို့မထင်ဘူးဒါပေမဲ့တချို့ကတော့မတိကျိုးချွန်ပြုတ်ပြီးတော့ဗဇက်ပိတ်ငြိမ်နေမယ်ပေါ့ဒါပေမဲ့တော်တော်များများနိုင်ငံအများစုကတော့ဒါကိုလက်မခံဘူးဆိုတဲ့ဥစ္စာကိုအနေနဲ့အမြန်မဲ့ကွာလိမ့်မယ်သူတို့ထုတ်ဖော်ပြောကြလိမ့်မယ်အဲ့ဒီပေါ့အဲ့ဒီအပေါ်မှာကျွန်တော်တို့ကခုနကအာဆီယံ S အာဆီယံအာဆီယံဒေသဆိုင်ရာအဖွဲ့အနေနဲ့ကောကုလသမဂ္ဂအနေနဲ့ကောကဒီခုနကအားလုံးရဲ့သဘောတူညီချက်မူဝါဒဆိုင်ရာဘုံတူညီချက်ကိုဒီရွေးကောက်ပွဲကိုလက်မခံဘူးဆိုတဲ့ဘုံတူညီချက်ကိုဘယ်လိုပုံစံမျိုးနဲ့နိုင်ငံရေးcollective move ချမလဲဆိုတဲ့ဥစ္စာရေတုံ့ပြန်တဲ့တုံ့ပြန်မဲ့response ပေါ့နော်သူတို့ရဲ့တုံ့ပြန်မဲ့ဥစ္စာရေကိုပဲကျွန်တော်တို့ဘက်ကကိုဖြစ်စေခြင်းတဲ့ဥစ္စာကိုကျွန်တော်တို့ဒီထက်ပို့ပြီးတော့ပြောဖို့လိုမယ်ပြီးတော့ကျွန်တော်တို့ဟိုတစ်ခါကကျွန်မပြောသလိုပဲရွေးကောက်ပွဲဆိုတဲ့ဥစ္စာကိုမြန်မာနိုင်ငံပြည်သူတွေကဒီရွေးကောက်ပွဲကြီးကလုံးဝအတူအရောင်ကလိန်ကြေကြီးဆိုတာကြီးကိုမသွားခင်တည်းကလည်းရွေးကောက်ပွဲလုပ်ဖို့ဘာတရားဝင်မှုမှမရှိတဲ့အဖွဲ့အစည်းတစ်ခုကအကျန်းဖက်နေတဲ့အဖွဲ့အစည်းတစ်ခုကနေလုံမယ်ဆိုကြတဲ့ကဒီရွေးကောက်ပွဲကလှည့်ကြည့်စရာအကြောင်းမရှိဘူးဒါပေမဲ့ကျွန်တော်တို့ပြည်သူတွေဘက်ကတော်လှန်ရေးဘက်ကနော်တရားဝင်အစိုးရဘက်ကနေပြီးတော့မှထုတ်ဖော်ပြောဆိုလာမယ်နောက်ပြီးတော့ကိုယ့်ရဲ့ဒီပြည်တွင်းပြည်သူအင်အားရဲ့ပြည်သူတွေရဲ့မူဝါဒပြည်သူတွေရဲ့သဘောထားပေါ့နော်သဘောထားနဲ့ပတ်သက်လို့တော့ဘာပဲပြောနိုင်ငံတကာကသူတို့စိတ်ဝင်စားတော့ကြည်နေမှာပါပဲအဲ့တော့ကျမတို့ဘက်ကလည်းကိုပြောစရာရှိတာတွေနဲ့တော့တင်ပြတာမျိုးပြည်သူတွေရဲ့သဘောထားကိုထုတ်ဖော်ပြနိုင်မဲ့ဟာမျိုးကျမတို့တေချာလုပ်ဖို့လိုမယ်ဒါမဲ့တစ်ချိန်တည်းမှာပဲဥပဒေအကြောင်းအရာကျမတို့တေချာကြည့်ရမယ့်ဟာတွေလည်းရှိသလိုနိုင်ငံတကာရဲ့တုံ့ပြန်မှုကလည်းကျမတို့ဒီတော်လှန်ရေးဘက်ကိုပို့ပြီးတော့မှဟိုပို့ပြီးတော့မှအားတာလာမဲ့ဟာမျိုးနဲ့ရွေးကောက်ပွဲကိုမထောက်ခံဘူးအတိအမှန်မပြည့်ဘူးဆိုတာတခုလည်းမဟုတ်ဘူးလေနော်ကျမတို့ဒီထက်ပို့ပြီးတော့မှလောက်ရမဲ့ဟာတွေကိုကျမတို့ပို့ကြိုးစားအောင်ပါပေါ့ဟုတ်ကဲ့ဟုတ်ပြည်တွင်းလှုပ်ရှားမှုအခြေအနေပေါ်မှာဟုတ်ကဲ့ဟုတ်ကတဲ့ကပေါ့နိုင်ငံတော်တူပြန်မှုဆိုတော့ဟုတ်ကဲ့โอเคပြန်ချုပ်ရရင်အခုအာဆီယံစီးပွားပြီးပြီဒီနိုင်ငံတကာစီးပွားတွေလုပ်နေလို့ရှင်းနှစ်မှာအင်ဒိုနီးရှားဖြစ်မယ်နော်စစ်ကောင်စီကလည်းရွေးကောက်ပွဲကမသိဘူးနိုဝင်ဘာလောက်ဖြစ်မလားသူအရင်ပြောတာဆိုတော့အဲ့ဒီမတိုက်ခင်ဒီနိုင်ငံတကာတခုခုသူတခုခုတော့ငါ့ချင်မှာအဓိကတော့အားလုံးအင်အားစုအားလုံးပါမယ်လဲဆွေးနွေးပွဲဖြစ်အောင်လုပ်မယ်ပြောတာဆိုတော့ဘာဖြစ်လာမှာမလို့ရှင်းတလားတိုးလေးလာလာဒီမှာနိုင်ငံတကာရဲ့ဥစားမှုရောဘာမျိုးပါဘာဖြစ်မှန်းလို့မှန်းလို့ရအားလုံးပါဝင်တဲ့တွဲဆောင်ဆွေးနွေးမှုဆိုတဲ့ဥစ္စာကိုတော့ဟိုတစားဒီတစားဟိုတောင်းဒီတောင်းကတော့ဒါမျိုးတွေတုံးနေပြောနေတာတွေတော့ရှိတာပေါ့နော်ဒါပေမဲ့ကျမတို့ကသူတို့တွေကိုတေချာလဲနားလည်အောင်လဲရှင်းပြပြီးတော့သူတို့ကို၌ကလည်းမြင်နေတာကဒီအခုဒီအာဆီယံဆုံးဖြတ်ချက်ထဲမှာကျမတို့တွေ့နေရတယ်เนาะဟိုလက်နက်ကင်ထားတဲ့အင်အား
နနကင်အင်အားစုတွေကြားထဲမှာအကြီးဆုံးလို့ပြောလို့ရတဲ့ဒီစစ်တပ်အနေနဲ့ကဘာလုပ်ရမလဲဘာမလုပ်ရဘူးဘာလုပ်သင့်တယ်ဆိုတာမျိုးတော့ ASEAN အထုတ်ပြောရတယ်လीဆိုပြောချင်တာတော့ဒီ၅ချက် ASEAN သဘောတူညီချက်၅ချက်ကိုဆွဲကင်ပြီးဆက်သွားမယ့်အချိန်မှာပဲပထမဆုံးအချက်အကြမ်းဖက်မှုစကားဆအကြမ်းဖက်မှုကိုရပ်တဲ့ကိစ္စကိုသူတို့မဖြစ်မနေမလုပ်ဆောင်မဲနဲ့တော့ကြံတဲ့အချက်တွေဘာမှလုပ်လို့မရဘူးဆိုတဲ့ဟာကိုတော့ထုတ်မပြောပေမဲ့သူတို့မြင်နေတယ်သူတို့သိတယ်ဆိုတော့ဒါကြောင့်မလို့လေသူတို့ရဲ့ဒီလိုမျိုးအရန်ကိုဟိုဘယ်လိုခေါ်မလဲအရန်ကို indirectly ကိုယ်ဝိုက်ပြီးပြောနေတဲ့နိုင်ငံရေးယဉ်ကျေးမှုတွေမှာတော့မှသူတို့ဒီလိုမျိုးနာမည်တက်ပြီးထုတ်ပြောရတာမျိုးရောက်တာလေအဲ့အတွက်ကြောင့်မလို့ကျမတို့မြင်လို့ရတာဘာလဲဆိုတော့ပထမဆုံးခုနကဟိုတွေးဆုံဆွေးနွေးပါလို့ပြောနေတဲ့ဥစ္စာမှာရှင်းရှင်းပြောရင်ဒီလိုပြောနေတဲ့သူတွေနိုင်ငံတကာအတိုင်းအဝိုင်းတွေကိုမြန်မာနိုင်ငံရဲ့အနာဂတ်ဟာနော်ဒီစစ်တပ်ကနိုင်ငံရေးမှာပါနေသမျှမြန်မာနိုင်ငံဟာအနာဂတ်မရှိဘူးဆိုတဲ့ဟာကိုကျမတို့ကတီးချက်ပို့ပြီးတော့ကျမတို့တေချာအချက်အလက်နဲ့ကျမတို့တို့ထပ်ပြီးတင်ပြဖို့ပြောပြဖို့လုပ်မယ်။ဒီစစ်တပ်ဟာအရက်သားအစိုးရအောက်မှာရောက်မှာပဲနော်အရက်သားအစိုးရရောက်အစိုးရရောက်မှာရောက်တယ်ဆိုရင်တော့မြန်မာနိုင်ငံကတွားနေတဲ့နော်အတော်လန်ရေးကနေပြီးတော့မှအကောင့်ထဲပေါ်နေတဲ့နိုင်ငံရေးလမ်းပြမြေပုံဟာ Federal Democracy နိုင်ငံဖြစ်တဲ့အတွက်ကြောင့်မလို့အရင်နှုန်းကရှိထားတဲ့နော်တပ်မတော်ဆိုတဲ့နာမည်ကြီးနဲ့တိုင်းပြည်ရဲ့နိုင်ငံနိုင်ငံတော်ရဲ့စစ်တပ်လိုမျိုးနော်အင်အားရှိထားလိုမျိုးပြထားနေတဲ့ဒီစစ်အုပ်စုဟာခုနက Federal Democracy နိုင်ငံရဲ့armed forces လို့ပဲခေါ်ခေါ်နော်ဒီကျမတို့ဟိုတော်လန်ရေးမှာပြောနေတဲ့ Federal Army ပေါ့ Federal Army ကိုတိဆောက်ပြီးတော့မှ Federal နိုင်ငံကိုသွားမယ်တဲ့မှာဒီစစ်အုပ်စုဟာသူ့ကိုအများကြီးကျမတို့ဟိုအောက်ခြေကနေပါအကုန်လုံးပြန်ပြောင်းပြီးတော့မှဒါလေနော်အရက်သားအစိုးရ Federal အရက်သားအစိုးရအောက်မှာဝင်လာတဲ့ရောက်လာတဲ့အင်အားတစ်ခုအနေနဲ့ကိုပြောင်းပြစ်ပြီးတော်ဝင်ယူမှုတော်ဝင်ခံမှုတွေကျမတို့လုပ်ရမယ်เนาะရှင်းရှင်းပြောရရင်ဒီအကြမ်းဖက်ထားတဲ့เนาะလူသက်ဓမြတိုက်ပလင်းရှင်ထားတဲ့အပေါ်မှာလှုပ်ထားတဲ့သူတွေတာဝန်ရှိတဲ့သူတွေအခုလေချောင်းကနေပြီးတိုက်နေတဲ့သူเนาะအဲ့ဒီပေါ်မှာဘသူတွေက command ပေးတာလဲအဲ့ဒီဟာတွေအကုန်လုံးကိုကျမတို့ကဥပဒေကြောင်းအရကျမတို့ကသူတို့ကိုတာဝန်ယူမှုတော်ဝင်ခံမှုနဲ့တရားမျှတမှုနော်ခံလိုက်ရတဲ့သူတွေအတွက်တရားမျှတမှုသူတို့ကိုလည်းကျမတို့ကဥပဒေကြောင်းအရတာဝန်ယူမှုတာဝန်ခံမှုတွေနဲ့အများကြီးလောက်ရအောင်မယ်ဆိုတော့အဲ့ဒီလိုလောက်တဲ့ကိစ္စတွေအကုန်လုံးကိုခုနကအာဆီယံခေါင်းဆောင်တွေအပါအဝင်ကကြေကြေလည်လည်နားလည်ပြီးတော့မှကျမတို့မြန်မာနိုင်ငံရဲ့တိုင်းပြည်ရဲ့အနာဂတ်ကိုခိုင်မာတဲ့လမ်းကြောင်းကိုပုံဖော်ရှောက်လန်းဖို့သူတို့လုပ်မယ်နော်လုပ်မယ်ဆိုလို့ရှိရင်လောလောဆယ်ဒီစစ်အုပ်စုကအကြမ်းဖက်နေတာတွေရအောင်လုပ်ရမယ်ပြီးရင်ဒီစစ်အုပ်စုကိုအရသာအရသာအုပ်ချုပ်မှုလက်အောက်မှာရောက်လာဖို့အတွက်တို့ဥပဒေကြောင်းရအများကြီးဝိုင်းကူပါအောင်မယ်ကျမတို့ဒါတွေကိုအများကြီးပြောပါအောင်အဲ့တော့ပြောချင်တာကတော့အနည်းချုပ်ပြန်ပြောရလို့ရှိရင်အားလုံးပါဝင်တဲ့တွဲဆောင်ဆွေးနွေးရေးဆိုတဲ့ဥစ္စာကလွယ်လွယ်ကူကူပဲကြံခဲ့တဲ့ဆယ်နှစ်ကနေပြီးတော့မှအားလုံးတွဲဒုတိယအချိန်ပင်လုံဆိုတာလိုမျိုးနဲ့တော့တွဲလိုက်စကားတွေပြောလိုက်ပြီးလှုပ်လို့တော့မရတော့ဘူးအဲ့တော့အဲ့ဒီဟာတွေအကုန်လုံးကိုကြော်တဲ့ပုံတံအစ်တစ်ခုကိုတွားဖို့ဆိုရင်လိုအပ်တဲ့ခုနကကျမပြောနေတဲ့လိုအပ်တဲ့ elements တွေကိုကြိုတင်ပြီးတော့မှကျမတို့အဖြေထုတ်နိုင်မှဒါလေးအဲ့ဒီလမ်းကြောင်းတစ်ခုကိုကျမတို့ပြန်ဖော်နိုင်မယ်ရှင်းရှင်းပြမြန်မာနိုင်ငံရဲ့အဖြေမြန်မာနိုင်ငံအတွက်ရေရှည်တည်တတ်တဲ့ငြိမ်းချမ်းရေးနဲ့တည်ငြိမ်မှုအဖြေဟာဒီစစ်အုပ်စုကိုဖယ်မှပဲဆိုတဲ့အဥ္စာကိုတော့ကျမတို့ဒီခုနကနိုင်ငံတကာကိုအများကြီးကျမတို့ပြောပါအောင်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဟုတ်ဟုတ်ကဲ့ဆိုတော့နိုင်ငံတကာလောက်တော့လုံတော့ပေါ့နေတော့ပေါ့လေဆိုတော့ညကိုချိုလိုက်မယ်ဆိုရင်အခုကျွန်တော်အာဆီယံစီဝေးနိုင်ငံတကာစီဝေးတွေရှိတော့ပေါ့နော်ပုံမှန်ပြထမှလည်းခုနကလက်နက်ကိုင်စတောလက်နက်ကိုင်အကြီးဆုံးအဖွဲ့လို့ပြောတဲ့အခါကျတခြားလက်နက်ကိုင်တွေလည်းအများကြီးရှိတယ်လက်နက်ကိုင်တော်လိုင်းဖြစ်နေဆိုတော့တနည်းအားဖြင့်အတိမတ်ပြူတဲ့သဘောပေါ့ဆိုတော့ကျွန်တော်အခုနိုင်ငံတကာကိုကိုယ့်အကူတော်ပြည်ထဲမှာတိုက်ပွဲတွေအများကြီးဖြစ်နေတယ်လှုပ်လှဲလှုပ်နေကြတာပေါ့နော်ဆိုတော့နိုင်ငံတကာကိုဘာအများမျှော်လင့်လို့ရမလဲပေါ့ဆိုတော့အာဆီယံကခုနဟိုအာဟာနေပြီးကျွန်တော်လူသားချင်းစာနာတဲ့ကူညီရနိုင်လာပေါ့နော်လောလောဆယ်နောက်တခြားဘာမျှော်လင့်လို့ရလဲအောက်မှာနိုင်ငံတကာတို့ရှာမှုလုပ်နေတဲ့လူတယောက်နဲ့ပုံမှန်ပြည်သူတွေကဗျာဒီအာဆီယံစည်းဝေးတွေနားထောင်ပြီးတဲ့ခါကျတော့ဘာသူတို့အတွက်ဒီလေပဲလားဘောလို့ဆိုတာဟုတ်ကဲ့ဟုတ်ကဲ့ရအပ်ပြီးတော့ပဲရမလားဘာအများရမလဲဆိုဘယ်လိုများဒီကိုချူပါများညှော်လဲလို့ရမလဲကျွန်တော်
ကျမတော့ရိုးရိုးရိုးနဲ့တို့တို့နဲ့ရှင်းရှင်းနဲ့ပြောချင်တာကမမျှော်လင့်ပါနဲ့ပေါ့။ဒါပေမဲ့ကျမတို့လှုပ်ရှားရှိရလောက်ပါမယ်။နော်။ကျမတို့လှုပ်ရှားရှိရလောက်ပါ။ဘာကြောင့်လဲဆိုတော့နိုင်ငံတကာအဝန်အဝိုင်းနဲ့ဒေသဆိုင်ရာအဝန်အဝိုင်းနဲ့မှကျမတို့ကဟိုဘယ်လိုခေါ်မလဲ။အတူတူရှိနေရတာလေနော်။ဟိုအပြန်အလှန်ဆက်သွယ်မှုတွေကရှိနေတော့ကျမတို့တနိုင်ငံနဲ့ပဲတီးတီးပဲရပ်နေလို့ရတဲ့ဟာလည်းမဟုတ်ဘူးနော်။အဲ့ဒီအတွက်ကြောင့်မလို့သူတို့ရဲ့မြန်မာနိုင်ငံနဲ့မြန်မာနိုင်ငံပေါ်မှာထားတဲ့သဘောထားတွေလှုပ်ဆောင်မှုတွေဟာကျမတို့ပြည်သူတွေအတွက်ကောင်းတာလည်းဖြစ်နိုင်နဲ့ဆိုးတာလည်းဖြစ်နိုင်တယ်။နော်အဲ့တော့စကားဆောက်ကိုသွားပြီးတော့မှဗာလဲဟိုလက်ချင်းရိုက်တယ်လက်ဝါးချင်းရိုက်တယ်စကားဆောက်နဲ့သွားပြီးပူးပေါင်းနေဆိုရင်ကျမတို့ပြည်သူတွေအတွက်အဆိုးဖြစ်မယ်။အဲ့အတွက်ကြောင့်မလို့အဲ့လိုမျိုးတွေမလုပ်ရအောင်နော်အဲ့လိုမျိုးတွေမဖြစ်ရအောင်နော်သူတို့ရဲ့policy တွေသူတို့ရဲ့လှုပ်ဆောင်မှုတွေဒီကျမတို့ပြည်သူတွေအတွက်အနှောင့်အယှက်အဟံတာတော်လှန်ရေးအတွက်အနှောင့်အယှက်အဟံတာမဖြစ်ရအောင်ပြည်သူတွေအတွက်အန္တရာယ်မဖြစ်ရအောင်လို့ကျမတို့ကသူတို့ကိုဆက်သွယ်ပြီးတော့မှတွန်းစီရရှိတွန်းပြောစီရရှိပြောလုပ်နေရမှာပဲဒါပေမဲ့သူတို့စီကဘာများရမလဲအကူအညီရမလဲဆိုတာမျိုးကိုမျှော်လင့်နေလို့ရတော့အခုပဲကြီးကြီးကျမတို့ဟလာဟိုတစ်နှစ်ကျော်နှစ်နှစ်နီးပါးလောက်ကသူတို့စီကဘာမှမရပါဘူးသို့တော့မရဘူးဆိုတာမျိုးကြီးလုံးဝတော့မဟုတ်ပါဘူးကျမတို့လုပ်လို့ရတဲ့ဟာအများကြီးရှိတယ်เนาะအခုအထူးသဖြင့်ဒီစကစစီကိုသွားနေတဲ့ငွေရေးကြီးရေးတွေကိုဖြတ်တောက်တဲ့ကိစ္စတွေအပါအဝင်เนาะစီးပွားရေးအရာဖြတ်ပိတ်ဖြတ်ပိတ်ဆို့ပြီးတော့မှပြီးတော့အေးအေးယူเนาะဒီဗိုလ်ချုပ်တွေနဲ့သူတို့ရဲ့မိသားစုတွေเนาะခရိုနီတွေအပါအဝင်เนาะပြီးရင်လက်နက်ရောင်းနေတဲ့လူတွေအပါအဝင်သူတို့လက်နက်အရောင်းဝယ်လုပ်ပေးနေတဲ့လူတွေအပါအဝင်ဒါတွေကိုကျမတို့ပိတ်ဆို့တားဆီးမှုတွေเนาะဥပဒေကြောင်းအရာတွေပြီးသွားလို့ရှိရင်နိုင်ငံတကာခုံရုံးဝင်တင်နိုင်ဖို့တွေအများကြီးရှိပါတယ်။သို့တော့လောလောဆယ်တော်လိုင်းရေးအောင်နိုင်ဖို့အတွက်ချက်ချင်းလက်ငင်အရေး24နာရီ9ရက်အတွင်းမှာရမယ့်အကူအညီမျိုးအတွက်ကိုတော့ကျမတို့ဒါကိုညှော်လင့်ချက်ကြီးမထားစေချင်ဘူးကျမကဒါပေမဲ့ကျမအများအားပြောလို့ရှိတာကကျမတို့တိုင်းပြည်ရဲ့အပြောင်းလဲဟာပြည်တွင်းကပဲပြောင်းမယ်ပြည်တွင်းအားနဲ့ပဲပြောင်းမှာဖြစ်တယ်အဲ့တော့တော်လန်ရေးပြည်တွင်းမှာရှိနေတဲ့တော်လန်ရေးเนาะလူငယ်တွေရဲ့အားနဲ့လူငယ်တွေရဲ့ကိုစွမ်းညံစွာเนาะအကုန်လုံးလုပ်နေတဲ့ဥစ္စာတွေနဲ့ဒီတော်လန်ရေးကိုပို့ပြီးတော့မှเนาะထိရောက်တဲ့ချိတ်ဆက်မှုတွေနဲ့အချိန်ပြင်းဖို့ပဲလိုမယ်လို့ကျမပြောချင်တယ်ရှင်းရှင်းပြောရရင်အခုပဲကြည့်ကြည့်ပါမနေ့ကတော့ငါအာဆီယံခေါင်းဆောင်တွေကပြောတဲ့၅ချက်ဆိုတာကတိုတိုနဲ့တိုတိုတုတ်တုတ်နဲ့ဘာမှတေချာဟိုဘယ်လိုခေါ်မလဲမပါဘူးအခုတနေ့ကြော်လာတယ်သူတို့လည်းမလုပ်ရဘူးသူတို့လည်း sorry သူတို့လည်းလုပ်လို့မရဘူးမလုပ်နိုင်ဘူးဒါပေမဲ့သူတို့မလုပ်နိုင်နေတဲ့အချိန်မှာကျမတို့ပြည်သူတွေကဗစက်ကြီးပိတ်ပြီးနေနေတယ်ဆိုလို့ရှိရင်သူတို့ကစကားဆနဲ့ပဲလော်ဝဲချင်းရိုက်သွားမှာဒါရှင်းရှင်းလေးပဲကျမပြောအဲ့တော့ကျမတို့ပြည်သူတွေကကိုလွတ်မြောက်ရေးအတွက်ကိုနော်ဒီစစ်အုပ်စုကိုလုံးဝကိုအုပ်ချုပ်မခံမဲနဲ့တွန်းလှန်နေလို့တော်လှန်နေလို့ကျမတို့ပြည်သူတွေရဲ့အသံကပြည်တွင်းပြည်ပအားတွေကအယံ့ကျေလွန်းလို့သူတို့ဒီအခြေအနေအထိအခုမနေ့တနေ့ကဆုံးဖြတ်ချက်မှာဒီလိုစကားမျိုးတွေပြောလာတာ။နှုတ်မဆိုလို့ရှိရင်စကားစနဲ့ပဲသွားပြီးတော့မှသူတို့လက်ဝါးချင်းရိုက်ပြီးတော့မှဟို golf ရိုက်နေမှာပဲ။အဲ့တော့ကျမတို့အမြဲတမ်းသတိထားမှာပါလဲဆိုရင်ပြည်တွင်းအပြောင်းအလဲကပြည်တွင်းအားပဲ။ပြည်တွင်းအားနဲ့ပြည်တွင်းတော်လှန်ရေးကိုကျမတို့ပို့ပြီးတော့မှထိရောက်တဲ့အချိန်ကိုမြင့်နိုင်တယ်ဆိုလို့ရှိရင်နိုင်ငံတကာဆိုတဲ့ဥစ္စာတွေကဟိုဘက်ကိုစကားစဘက်ကိုရိုက်ပြီးတော့မှပလင်းတူဘူးဆိုသွားမလုပ်ဖဲနဲ့ကျမတို့ဘက်ကိုဘယ်လိုခေါ်မလဲပံ့ပိုးမှုတွေမပေးရင်တော့မှကျမတို့တော်လှန်ရေးကိုအန္တရာယ်အနှောင့်အယှက်တွေအတားအဆီးတွေမဖြစ်အောင်ကျမတို့လုပ်နိုင်မယ်လို့ပဲပြောချင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ပါတယ်ရှင့်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးအထူးတင်ပါတယ်ရှင့်ပြေးတန်ဖွဲ့ရမကေဦးမှာကျေးဇူးအထူးတင်ပါတယ်